边嘛些人可以嘿，烧个鸡了，哎，这个肉看你的烧成嘛罢了喏，个肉看，哎，这烧个鸡了嘛，没办法。你目前他嘛，你得说那么地步，哦，这样那边不会的，这里边讲，个肉看，အနန္တောအနန္တ၅ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြသာဝဖတ်ကြနမောယန္တောယရဏတရားသောယရဏသံဃာသောယရဏမြတ်သုံးပါးမိဘဆရာသမားတို့အားယောသင်္ကြန်တို့လည်းသုံးဖို့ရှိကိုပူဇော်ပူဇော်မှန်လျော့ဘတော်ကြသောကုသိုလ်ကံစေရနာတရားပညာဝိရိယတို့ကြောင့်မိတော်အလိုရှိတောင်းတအပ်သောမောမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ်းချုပ်ခြင်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ကိလေသာတွေချုပ်ရခြင်းကသင်္ဟာပြည့်သောနိဗ္ဗာန်တော်၎င်းမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်ဒီဉာဏ်စွာမဲ့ဉာဏ်တို့ကြည်စုပြုနိဗ္ဗာန်တော်မြတ်မှောက်ပြုရနိုင်ကြသည်ဖြစ်စေမူလနှစ်ပြားတစ်ခေါက်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတော်ပြီတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထည့်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာယုန်နဲ့ဓဝရတဲ့ပေါ်လာတဲ့ခန္ဓာ၅ပါးကိုဖြစ်ဖြစ်ယူလို့မပါလားအာယုန်နဲ့ဓဝရအာယုန်ဆိုယူပါယုန်တက်လာယုန်ကံလာယုန်ရတော့ဖတ်တဲ့ပေါင်းဓမ္မယုန်ပေါ့ဓဝရဆိုတာမျက်စိအကြည်နာအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်ကြည်မနှောအကြည်ပေါ့အရက်သုံးနေပြောတော့ယုတ်နှစ်ခုတိုက်တဲ့ကဆံရဝိညာဉ်မပေါ်ဘူးလားမျက်စိအကြည်ရှိရင်ယူပါယုံဆင်းတိုက်မယ်နားအကြည်ရှိရင်အတန်တိုက်မယ်နှာခေါင်းအကြည်ရှိရင်အနံ့တိုက်မယ်လျှာအကြည်ချင်းချိုးချင်းစက်ငံဘံကရတာ6ပါးတိုက်မယ်ကာယအကြည်ရှိရင်ပထဝီဖတ်တတ်ပါတေဇောဖတ်တတ်ပါဝါယောဖတ်တတ်ပါတိုက်မယ်မနောအကြည်ရှိရင်ဓမ္မောင်တိုက်မယ်မြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်ထိသိစိတ်ကြံသိစိတ်ခန္ဓာတွေပေါ်မယ်အဲ့ဒီမြင်သိစိတ်လေးဟာမျက်စိအကြည်နဲ့ယူပိုင်အောင်အစင်းမတက်ခင်ဘယ်ရှိမှနေတယ်လို့လင်ညွှန်းညွှန်ပြခြင်းကထက်ခဲ့လားလင်ညွှန်းညွှန်ပြခြင်းကမထက်ဘူးယုံတစ်ခုတိုက်တော့လဲဖွားကလေးပေါ်လို့ပေါ်ပြီးနဲ့ပြစ်တယ်တောင်ဖြစ်ပြအဲ့ဒီစိတ်လေးကိုသိအောင်လို့တရားနာတယ်တရားတော်အဖြစ်တရားယုံဟုတိုက်မှဖြစ်တာမြစ်အကြည်ယူပါယုံရှင်းတိုက်မှမြင်သိစိတ်ပေါ်မဲ့တာအဖြစ်တရားနာကြည်ရှိအတန်တိုက်မှကြားသိစိတ်ပေါ်မဲ့အဖြစ်တရားနာကြည်ရှိရင်အနိုင်တိုက်မှနံသိစိတ်ပေါ်မဲ့အဖြစ်တရားလျှာကြည်ရှိရင်ချိုးချင်းစံရတာ6ပါးတိုက်မှအဲ့ဒါစာသိစိတ်ပေါ်မဲ့ကိုယ်အကြည်ရှိရင်မာရာပြောတာပထဝီဖတ်တတ်ပါပူရာအေးရာတေဇောဖတ်တတ်ပါထောက်ကံလှုပ်ရှားတာဝါယောဖတ်တတ်ပါတိုက်မယ်ထိတိစိတ်ပေါ်မယ်ပေါ်ရင်တဝိညာဉ်ထက်ပေါ်လို့ဖြစ်တယ်လားတဲ့မဖြစ်နိုင်ပါဘာကြောင့်မဖြစ်တာလဲအနတ္တတရားမို့အနတ္တတရားမြင်သိစိတ်နဲ့သဟဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာအဆင်းလို့ခံစားတာလူနာဝေဒနာ
Nella Vedana Jamala Vedana A sailor matter, Luda Jamala Dina Kanzan on says Sora, man on says Sora, Luna Jamala Sirana Vedana Dina Sirana Tonku Pauno, Namekana Leva Medina Ileva Bizo, my means Pieta Namina La Namekana Leva Luna Jamala Namekana Leva Miss a Jiga Luhogana. You buy on Senga Luhogana. Kana put it a Ubekana Mian. Namekana Leban and Ubekana Ba. Tea Doctor Komasa Komasa, Tea do the Mobuna. Ludi do it and La Kana do it. Netty do it and La Kana do it. A sheet at dinner double Lude, Mobuna. Chole and Nanny, you, Piele and Kanangaba. Chole and Nanny, Piele and Kanangaba. A pit dia. A pit dia did of Pamia, Juicy the name. A dishi then, you must have Bula. Late dia she then, you must have Bula. 60 there, you must have Bula. Ludi net is hit a lot, you must have one. Take a little joke. Did it joke be a man did a march of the Mobuna? A man did a march of there. Did he go in Jamaji live a pensionate Tavias, a pension, Petron, a pension, a humana? Was it as a choke? Ah, the one and take her down a Uzadua choke there. Later than Uzadua choke. Say below Joda. You be Kanadia, Popian, below Jetabe. Whether now Kanza will get up, Betania may be Jetabe, say Nasses or be Jetabe. When Yannick Kanadi will get there. Pibibe. A shit the out there to it. A day she the leg, the Lucy, the Nashi, the you will son. She beat of get lobby. A big woman a day. Kind of near there, you Musamuna. That I did the joke. No can I start to a deal of what get the Lumana. Oh, said that you joke there. Canangaba, man, did take I did the joke there. That I did the Ozadi, take I did the joke, thought that bang. A dini joking Sula Doda bang. A boani a benedio Madoda bang. Eddie Diao T on the Anela Yan. Eddie Diao Dica, native room yard, the room yo. Oh, no, Sindiana. Near Malama Jock, dear Malama Jock. I don't need that. Be that day, be that. Better ye. Need that for the devil. Era, money that, Madi that Buso yen, person child. Same child, who law passing that they get done at do the gay. Daughter saying that they in a year. More saying that they drink hand. They don't need that for the devil, ye. Can out TV or the devil. Madidilo Nile Canani need that. Yan Usi Dwane. Down the Adog, Kumasa, Diadu. Edit their people, Lude. I don't upset their a sheet there, then a cook pencha Lude. Nayamlo means Luna Jamala Kanangaba. Just have you a damn bila Kanangaba. Kanangava a madi, e Kanangaba dea upon ma. Lunet the Matadwalo a map ma a deep ma you saw Marion Jogula. A mandiro a mamma Jola. Sena, e Kanaga. Miro Mabiela, Javi Mabiela, Navi Mabiela, Savi Mabiela, Tiviro Mabiela,
တီးပြီးတော့မပြည့်ဘူးလားအပြည့်တိတော့ခိုင်နေမြဲတွေတတ္တရာပြုတ်တယ်နော်နောက်ခန္ဓာအစားထိုးတာတိတော့ဘဝပြက်ပြီးတော့ဥစ္စေရမပြုတ်လားခန္ဓာ၅ပါးဖန်ပြီးတက်ကာတိတိပြုတ်တယ်တက်ကာတိတိပြုတ်ရင်ချမ်းသာရှိကိုရတယ်ဘလောက်ထိချမ်းသာတယ်လဲလို့စိတ်သိဖို့မကောင်းလားချမ်းသာဖို့စိတ်သိဗမာပြည်တပြည်လုံးမှာအမေရိကန်တိုင်းပြည်တပြည်လုံးမှာရှိတဲ့ရွှေငွေကြောက်တံပရမများနဲ့တမိတဖော်ရတဲ့အသိဉာဏ်နဲ့လှဲနိုင်ပါမလားတပြည်လုံးရှိတဲ့ပစ္စည်းကမအောင်တက်နေရလားမနာအောင်တက်နေရလားမသိအောင်တက်နေရလားဟိုနာသိမလွယ်ဘူးနော်အမေရိကတိုင်းပြည်မှာရှိတဲ့ရွှေငွေကြောက်တံပရမများနဲ့မအောင်မနာမသိမတက်နိုင်ဘူးတမိတဖော်ရတဲ့ပုဂ္ဂိုလ်အပေကလွဲ့ရမနေဘူးလားအဲ့ဒီတရားသိဖို့အရေးကြီးတာအဲ့တော့မောရှာတော်ဘုရားကြီးအမတန်ကြီးသူကြီးဧကမပန္နိတာမောရှာတော်ဘုရားကြီးကတရားသိဖို့နံပါတ်1စာဝတ်နိစ္စဖို့နံပါတ်1လို့မောဘူးနော်တရားသိဖို့အရေးကြီးတာဘယ်တော့ထင်ရှားတယ်လဲအဲ့ဒီအတိတရားရပြီးခါမေ့လို့ပါတည်မမေ့ပဲနဲ့ပါတည်အပေကလွဲ့နေတာဗျာတေဂာတိတွေမယုတ်ဘူးဆိုရင်မေ့လို့သိရင်တိရစ္ဆာန်ဖြစ်မယ်လောဘစိတ်နဲ့တင်ပြစ်တာဖြစ်မယ်ဒေါသစိတ်ကငရဲကိုရောက်မယ်ဘလူကတိတိခန္ဓာလဲမဟာနာမင်းကြီးတိတိခန္ဓာမဟာနာမင်းကြီးသောတာပန်ပုဂ္ဂိုလ်သူ့ကိုယ်သူသောတာပန်လို့မသိဘူးသောတာပန်လို့မသိဘုရားကသိတယ်ပယ်သိတဲ့တရားတွေသူပယ်တာသိတယ်အဲ့ဒါနဲ့မြတ်စွာဘုရားနဲ့တွေ့တော့အရှင်ဘုရားတပည့်တော်တိုင်းတစ်ပါးသွားတယ်လာတဲ့အခါစိတ်ဒီဘောဝါတွေနဲ့တွေ့တယ်ရှင်တတ်တယ်မြင်းတယ်နဲ့တွေ့တယ်ကြောက်နှမ်းလို့တရားကိုတစ်ဆက်ပါတိရိမရဘူးအဲ့တဲ့အချိန်မှာတပည့်တော်ကိုဆင်နေလို့တပည့်တော်တည်သွားရင်ဖေဘွားများရောက်မလဲပြန်လျှောက်တာသူကသူသောတာပဲလို့မသိရသော်ပြအတင်မာနိုင်မင်းကြီးငါဥမာလေးတွေပြောမယ်ဟောမယ်သတိထားဥမာလေးနဲ့ပြောမယ်ဟောမယ်တဲ့သတိထားတဲ့ထောဘက်ဦးကြီးထောဘက်စီရီထက်ဂင်းကမြက်ကိုကူးသွားရေလေလောက်လမ်းတိုးတော့ရောက်တဲ့အခါတစုတွေနဲ့ထိလို့ထောဘက်ဦးရောက်ကွဲသွားတယ်အဲ့ဒီထောဦးရောက်ကွဲသွားတော့မြုပ်မလားပေါ်မလားလို့မင်းဘယ်လိုပြောမလဲမြုပ်သွားမယ်မမြုပ်ဘူးလားအိုးထဲမှာထည့်ထားတဲ့စီတွေကြတော့မြုပ်မလားပေါ်မလားမာနမိယခန္ဓာကိုယ်ခြေစကောင်းဆုံးတစ်ခုလုံးမှာရှိတဲ့32ခုဒါလဆိုတာခန္ဓာကိုယ်ကြီးကတော့ဆင်းနေပြသွားမယ်အတိညာဉ်လေးကတော့ထောပဲစီကတ်တော့လွတ်ရနေတယ်ကဲမေ့လို့အပေကြတာတောင်မေ့တာတော့အပေမကြဘူးအပေကလွတ်နေတာမေ့တာတော့အပေကြသေးရဲ့ကြပါဘူးမာနမိညာတိတ်မခံလားကြောင့်တရားတိဖို့နံပါတ်1စာဝဏိစာဖို့နံပါတ်2အဲ့ဒါတိဖို့လို့လေအဲ့ဒါစိစိဖို့လို့ဘယ်တော့မှအားရကြကောင်းတယ်ဓမိတဖို့ရဖို့ရည်ကြီးတယ်ကံလန်းနဲ့ဇံလန်းနဲ့ဉာဏ်လန်းနဲ့ကံကိုယုံကြည်ရမယ်ဉာဏ်ကိုအားကိုးရမယ်တဲ့ကံကိုယုံကြည်ဉာဏ်ကိုအားကိုးရမယ်ကုသိုလ်ကံအကုသိုလ်ကံအကုသိုလ်လှဲ့တဲ့အခါစာဝတ်နေမပြေဘူးကုသိုလ်လှဲ့တဲ့အခါပြေတယ်အဲ့ဒါကိုကံကိုယုံရမယ်ကံကိုယုံတဲ့အတွေ့အတိအကုသိုလ်ဖြစ်ခွင့်မရဘူးဗောဖြစ်ခွင့်မရဘူးမယုံကြည်တဲ့ပုဂ္ဂိုလ်လုံးမှာပဲယုံကြည်တဲ့ပုဂ္ဂိုလ်မလုပ်တော့ဘူးအဲ့လိုစဉ်းစားဘလောက်ထိချမ်းသာတယ်လဲတရားသိတဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်ရှိကတောရွာမှာအိမ်ရှိတစ်ဆောင်လုံးပြည်နေရွာတောရွာတစ်ထင်း2ယောက်ရှိတယ်တစ်ယောက်ကတရားမသိဘူးတစ်ယောက်ကတရားသိတယ်မိုးခေါင်ရှားတာကဖြည့်နေတော့တခိုးတွေကထဓမြတွေကတိုက်အုပ်စုလိုက်ဟောရဟောဓမြအုပ်စုလိုက်ဝင်နေလင်းနေကိုစီကုံကဓမြ4-50လောက်အဲ့လိုဓမြတွေတိုက်တယ်လို့ကြားတော့တ
တရားမသိတဲ့တထေးသူစစ်ချမ်းသာမလားဆင်းရဲမလားထေးရှင်များရောက်မလဲတထိတ်ထိတ်နဲ့မနေဘူးလားနေပါရဲ့သမင်းကလည်းစားတဲ့အခါသူစားလာကြည့်ငါကြီးကြောကြက်ပေါင်းကြောအသားငါးတွေကစုံလို့အသီးတန်တွေကလည်းစုံလို့စားရတယ်စားတယ်မင်းရှိဖြစ်ပဲလားဖြစ်ပါဘူးကြီးလန့်စားတာဟင်းကောင်းတွေထောင်များလာများမင်းရှိမဖြစ်ဘူးဟဲ့စဉ်းစားကြီးလန့်စားတာညခွေးတန်ကြအဲ့လိုပြောပါမလားတထိတ်ထိတ်မနစ်စောသောလရရဝင်လာတော့မလှုပ်နဲ့မလှုပ်ရဲဘူးရှင်းအင်းနဲ့တတိမှာရွှေကဖဏပိတ်တာငွေကဖလောက်ဆန်စဝါကဖလောက်တောင်းတော့တာကျုပ်တော့မရှိပါဘူးခင်ဗျာပတ်ဝန်းကျင်ကမနာလို့ပြောတာပါတဲ့တတိမှန်အောင်ပြောဘူးဆန်ပြတဲ့သကောကြီးကိုအလေကပေါက်ခေါင်းဆွလှည့်ပြေးတာလေပင်ရှသွားတော့လှေခေါအောင်မှနှုတ်ထားတာကဘယ်နှလုံးသေးပြောင်းမှာကနှုတ်ထားကဘယ်နှလုံးဖော်ပြရတော့တတိမှရှိတဲ့ရွှေငွေကြောက်တဲ့ပရမဆန်စပါရွှေငွေကြောက်တဲ့ပရမဆန်စပါဘုံဆိုင်ပစ္စည်းတွေတားများကြည်ကြွကလည်းဘုံဆိုင်ရွှေငွေကြောက်တဲ့ဘုံဆိုင်အဲ့တဲ့ဘုံဆိုင်ပစ္စည်းတွေဒီများတွေကယူသွားတော့တာတတိကြီးမှာဖာရီကျန်လိုက်တယ်လေတောကတွေဖြေးပြီးတော့အကုသိုလ်ကျန်တော့တာတဲ့ကောင်လေးတွေးစင်အောင်လို့သေးပါစေစစ်ထဲကချားလာတွေးစင်အောင်လို့သေးပါစေအခွင့်အရေးသားကအစိုးရကိုတိုင်မယ်ဒါသူစိတ်တွေကြောက်တွေဖြစ်ကုန်လို့လားအကုသိုလ်တွေတစ်ထည့်မှကျန်လိုက်တယ်ဘုံဆင်ပစ္စည်းတွေကဓမြတွေယူသွားရပြီတရားသိတဲ့တစ်ထည့်ကဓမြတက်လို့ကြားတယ်သခိုးတွေထားတယ်ကြားတယ်တင်းလို့တွေမစားရမတော့လို့တိုက်တာရှိမှာရုပ်ရှိလာရင်ပေးမယ်တဲ့စိတ်ကူးထည့်ထားတာပေးမယ်တဲ့တစ်ထည့်တယောက်ကအဲ့လိုပေးမယ်စိတ်ကူးထည့်တာအကုသိုလ်လားကုသိုလ်လားတရားသိတာဟေးတရားသိတာတရားတင်ကဝင်လာပြီမလုံးနဲ့မလုံးရဲဘူးအဲ့ဒါနဲ့အမောင်တို့ဥစကားလေး၄ခွင့်၅ခွင့်ပြောဖို့အခွင့်ပေးပါပြောပါမင်းတို့ဒီများတက်တာလေခိုးတာတက်တာဘယ်လိုကြောင့်ခိုးတာလဲဘယ်ကြောင့်တက်တာလဲမိုးကောင်ကြီးရှာတော့အတစ်ကအသေးမခံရဲလို့အဲ့ဒါကြောင့်မလို့ခိုးရပါတယ်တက်ရပါတယ်တဲ့သူတို့ဆိုတော့ခါဥကမင်းတို့ကိုစိတ်ကြည်နဲ့အောင်ပေးမယ်အဲ့ဒီစကားလေးပြောတော့ဓမြတွေမှာစိတ်ဆိုးမလားဝမ်းမြောက်ဝမ်းသာဖြစ်မယ်ရာဇဝတ်မှုလွတ်သွားတာကိုကွယ်ဝမ်းသာတာပါပြီးမယ်ဆိုတော့ရာဇဝတ်မှုမလွတ်ဘူးလားမင်းတို့ခီးရလည်းပန်းနေအခုလက်တလို့ရှောင်းတကယ်ထမ်းသွားရင်မင်းတို့မြားများကြီးမထိုင်နိုင်ဘူးခီးရပန်းနေအာမွေးရအောင်ဟောတန်မုံကြီးနဲ့ရင်နွေးတွေတည်ထားတာစူပိသားတွေရွှေပူမိုးလည်းဖိတ်ချောက်ဖြစ်တယ်အောင်မှာရင်းလည်းဖိတ်ချောက်ရင်းလည်းဖိတ်ဆူရှိတယ်ဟောမှာဟိုရင်းရှိတယ်ကျက်သွန်ကြိုလို့ရှိတယ်ပဲချမ်းကြိုလို့ရှိတယ်တော့လည်းဖိတ်တယ်ထမင်းချက်မဲ့လူကချစ်ဟင်းချက်တယ်လူကချစ်မင်းတို့ပေါ်ဆမ်းမချက်တောင်ထိပ်ပန်းချက်တယ်လားငကြွေးချက်တယ်လားဟောဒီဆိုင်ဒီသမားကြီးချစ်ကြတမငရမ်း6ရှိတယ်9 6ရွှေပစွာရှိတယ်จิตတိကလေးတွေရှိတယ်ဟောဖြစ်မယ်တောသား6ကကိထားတာရှိတယ်ကျောင်းထဲမှာဟောဥယျာဉ်ထဲမှာတွားကြည့်ချေကော်ပီထုတ်တွေရှိတယ်ပန်းမုံလာရှိတယ်ဆလတ်ရှိတယ်မုံညင်းအစွာသားရှိတယ်ဟောစုံလို့အခင်းထဲမှာမင်းတို့ချက်တယ်လို့အဲ့လိုပြောတော့ကပြုံးနဲ့မနေဘူးလားရင်နှွေးကြည့်ပြီးသားတဲ့ဖောက်ကဲချမ်းကြောင့်လည်းဖဲနဲ့တော့ထညစ်ထဲထညစ်ပြီးဆိုကျန်တကာထက်မြေမေကိုထက်လက်ဖေးတော့ချစ်တယ်လူကချစ်ပြုတ်တယ်လူကပြုတ်အားလုံးကြည့်ပြုတ်ပြီးပြီဆိုစားသုံးလို့ပြီးတယ်ဟောအဲ့ဒါကရွှေဒါကငွေဒါကဆန်ဒါကစီမင်းတို့ကြက်ဆောက်ယူမိုးလို့တဲ့လူက9ယောက်လူတယောက်ကိုရွှေ3ဘိတ်တာတော်ပြီးငွေကတယောက်ကို9သိန်းလူပေါင်း50လူတယောက်ကို9သိန်းရွှေက3ဘိတ်တာ
ဆိုင်ကတော့မခုမကတ်ထမ်းကြတည်င်းနေတဲ့လူကတည်င်း5စိတ်နေတဲ့လူက5စိတ်3စိတ်နေတဲ့လူက3စိတ်တစ်ခွဲနေတဲ့တစ်ခွဲအဲ့ဒီဆိုင်မဆိုင်တို့ဒီကုန်မှာရွှေတွေကခုစားလို့မရဘူးအဲ့လိုပြောတာအမောင်တို့စကားလေးနည်းနည်းကြံတာပြောပြရတယ်ပြောပါဦးရဲ့ပြောပါမင်းတို့တောင်သူလို့မဆိုအရင်ရပြီတဲ့ကုန်တယ်လို့မဆိုလည်းမင်းတို့အရင်ရပြီတယ်နေ့ကစ5ပါးဒီလားမကြောင်မကြမကျိုးမပေါက်အောင်ထိမ့်စေခြင်းနဲ့ဥပြောတဲ့တဲ့ကိုလိုက်နာပါမယ်ကဲပါဏာတိပါဒသသူရမေရိယဆုံးတိုင်တန်းပြလိုက်တာသူရမေရိယဆုံးတော့ခါအာမဘဲနဲ့ဝမ်းခံလူသာရုခေါ်နဲ့သာရုခေါ်သာရုခေါ်ကြတယ်တယ်နေ့ကစတော့မင်းတို့လူလိမ်မှာသူတော်ကောင်းကတရားခွင်နဲ့ပါနဲ့ကဲ့ညုံလဲလာခြင်း3ညသရတိလသုလပညာဟိရိအတ္တပါသူတော်တရားခွင်နဲ့ပါနဲ့ရအောင်အလေးကျင့်လုပ်ကြပေးတာဘုံဆံပစ္စည်းတွေဓမြတော့ကိုပါသွားပြီတတိကြီးမှာကုသိုလ်တွေမကြံရလားဟဲ့တရားသိတာအဲ့ဒါလိုခြားနာတယ်တရားမသိတဲ့တတိကြတော့ဘုံဆံပစ္စည်းကဓမြတော့ကိုပါပြီသူ့မှာတနွေနွေနဲ့ဖွဲမိလောင်တော့အကုသိုလ်ကျန်တော့တရားသိတဲ့တတိကဘုံဆံပစ္စည်းကဓမြတော့ကိုပါပြီသူ့မှာကုသိုလ်တွေမကြံရဘူးလားမတော်ရမိတော်ပါတော့ကတတိကြီးမှာကုသိုလ်ရချင်မှရမှာခုတော့ကုသိုလ်ပြုရတော့အဆင်မပြေဘူးလားအဲ့တော့ခြားနာတယ်တရားသိတယ်ဘယ်လောက်အကျိုးရှိတယ်လဲနော်ဒါလက်တွေ့တွေအဲ့ဒါလို့လေစဉ်းစားထိတိမိမိသဘောပေါက်ဖို့လို့လေအဲ့ဒါနားလေကိုလေ့လာကြဒါတော့လက်တွေ့မြစ်တဲ့အပြင်တရားကြောက်တော့ကိုမရှာတော့တရားသိတယ်လို့မဟောကြဘူးလားတိုးတော်လည်းပြည့်ညက်ပြမပန်းချသိဖို့လို့လေခွင်ပြင်းညက်နဲ့ပရမတ်ပိုင်းခြားလို့မသိတေခါရိတိဘလို့ဘာဖြုတ်လို့မရဘူးတေခါရိတိပြုတ်ချင်ရင်စဉ်းစားအရင်ဆုံးမြဉ္ဉဏ်ရခြင်းဥပဒနာဉာဏ်အားထုတ်ဝိပဿနာဉာဏ်ရခြင်းတေခါရိတိအရင်ဖြုတ်တေခါရိတိချုပ်ခြင်းခန္ဓာပြစ္ဆာတော့ဘက်ကိုသိအောင်လို့တဲ့ဘုံရှာလို့ပြပြီဟောအဲ့တော့ခန္ဓာပြစ္ဆာခန္ဓာဆိုတာမြည်စီအကြည့်ရှိယူပါအောင်စင့်တိုက်မှာဆရာဝန်ညာပုံနာကြည့်ရှိအတန်တိုက်မှာဆရာဝန်ညာပုံမယ်အဲ့ဒါခန္ဓာပြစ္ဆာတုတ်ပဲယုံတစ်ခုတက်တော့ဆရာဝန်ညာမပေါ်ဘူးလားပေါ်တဲ့တဝဉ္ဉ္ထဲမြင်လို့ဖြစ်ကြလားသိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေနာပါဘူးလားအရှင်းလို့ခံစားတာလူနဲ့ဓမ္မလားဝေဒနာအရှင်းလို့မှတ်တာသူတွေငါတွေလားတင်ညာခံစားလို့စိတ်ဆိုတာမှတ်လို့သူငါလားစေတယ်ဝေဒနာတင်ညာစေရနာ3ခုပေါင်းတော့နာမခန္ဓာ4ပါးမကြည့်ဘူးဤ4ပါးပြည့်စုံမှမြင်သိသိဖြစ်တာနော်လူနဲ့ဓမ္မလားနာမခန္ဓာ4ပါးဟောနာမခန္ဓာ4ပါးဗျာအဲ့ဒီနာမခန္ဓာ4ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းကြောင့်အကျိုးတရားအကြောင်းရှာကြည့်တော့ယုံတော့ခုပေါ့မျက်စိအကြည့်ယုံနဲ့အရှင်းယူပါယုံယုတ်အကြောင်းမရဘူးလားနာမခန္ဓာ4ပါးအကျိုးတရားကိုပြိဿသုတ်ပန်နီးပြိဿသုတ်ပန်နာယုံတော့ခုကပြိဿသုတ်ပန်အကျိုးတရားကပြိဿသုတ်ပန်နာအကြောင်းကပြိဿသုတ်ပန်ဒါကြောင့်ခန္ဓာပြိဿသုတ်ပန်ကိုသိအောင်လို့ဟောတာဗျအဲ့ဒါသိဖို့လို့ရုပ်ထဲမှာရှာချင်တာရှာပုဂ္ဂိုလ်တ attva တွေ့ရလားနာမ်ထဲမှာရှာချင်တာရှာပုဂ္ဂိုလ်တ attva တွေ့ရလားတွေ့တာကလူနဲ့ဓမ္မလားခန္ဓာ5ပါးဒါတဲ့ကာယတရားတော့မဟုတ်ဘူးလားအဲ့ဒါသိဖို့လို့လေကဲတခါမကြောက်ကြဘူးတတ်မယ်တဲ့တောင်းရကောင်းကောင်းနှီးတက်ကောင်းကောင်းနှီးကလည်းအမတန်ချောတောင်းကလည်းအလွမ်းမအစဉ်ပြေးတတ်တဲ့ရဲ့ရှေ့မှာနှီးတယ်ပုံထားလိုက်ဝိုင်းပြီးတော့လူလဲ9ယောက်ကကြည့်နေတာပေါ့အဲ့ဒီကရေလေးနဲ့ဖြန်းလို့တော်တော်လေးထိုင်းလာပြီဆိုတော့အကွက်ဆယ်ပြီးတော့3ချောင်းမှ2ချောင်းချ
2ချောင်းမှ3ချောင်းချမ်းနိုင်ဝဲတော့ကြာတဲ့အခါတောင်းတလုံးပြီးသွားပြီတောင်းနေပြီးတဲ့အခါနှီးတွေ့တယ်လားတောင်းတွေ့တယ်လားတောင်းတွေ့တယ်နော်အဲ့ဒီတောင်းကိုအစတက်တဲ့နေရာကတကပြန်ဖြုတ်ပြီးတော့ကြည့်တဲ့အခါကုံလုံးဖြုတ်ကြည့်တဲ့အခါတောင်းတွေ့မလားနှီးတွေ့နောက်ပုံစံတစ်မျိုးအကွက်ဖော်ပြီးတော့ရေးကြည့်နိုင်ဝဲတော့ကြာတဲ့အခါတောင်းတလုံးပြီးမသွားဘူးလားနှီးတွေ့တယ်လားတောင်းတွေ့လူတွေသောက်ပြီးမျက်စိလေတာအမှန်တိရအမှားပြောက်တယ်လို့ဆရာတော်သမတော်တွေမောဘူးလားအမှန်တိဖို့လိုတာနော်ကဲနှီးထင်းလို့ဘုရားပေးတဲ့ဉာဏ်လေးနဲ့ကံစမ်းကြည့်နှီးတွေ့မလားမာတာတွေ့တောင်းထင်းလို့ကံစမ်းကြည့်တောင်းတွေ့မလားမာတာတွေ့မာတာပထဝီကြားလားကဲမာတာပဲတွေ့တယ်တောင်းလည်းမတွေ့နှီးလည်းမတွေ့တောင်းကနှီးတွေ့တယ်တောင်းတွေ့တယ်ဆိုတာတကယ်ရှိတဲ့တရားဟုတ်ကဲ့လားရှင်းတာတောင်းဆိုတာသမုတ်တာနှီးဆိုတာသမုတ်တာတွေ့တာကမျက်စိနဲ့ကြည့်ရင်နှီးလားအရှင်းလားတောင်းလားအရှင်းလားလေးနဲ့ကံစားကြည့်တော့တောင်းလားမာတဲ့သဘောနှီးလားမာတဲ့သဘောနှီးလည်းမတွေ့တောင်းလည်းမတွေ့နော်မတွေ့ဘယ်လိုဆွဲမလဲအမှန်သိတာကမာသဘောမာတဲ့မာပရမတ်ဆိုတာမဖောက်မပြန်တာဘလို့ပဲနှီးလို့ခေါ်နှီးမဖြစ်ဘူးတောင်းလို့ခေါ်ခြင်းလို့ခေါ်တောင်းမဖြစ်ဘူးမာတာကပြောင်းကိုမပြောင်းဘူးအဲသူ့ပရမတ်မာသဘောမာတဲ့မာပရမတ်မာတလုံးပေါက်တော့ငါပြောက်တယ်ကြခုမာမပေါက်တော့ငါမပြောက်တာငါမပြောက်တော့ဒေါသဖြစ်တယ်စဉ်းစားဖို့မကောင်းဘူးအဲ့ဒါလိုလေးလာဖို့လူကြီးကဲတွေ့တယ်မာတာပဲမာတယ်လို့သိတာသူငါလားကာယဘူးသူကနံတရားမရလားမာတာကယုတ်တရားမရလားနံအောင်နှစ်ပါးနံအောင်နံနဲ့ယုတ်ပဲတွေ့ကဲတွေ့တာကအမှန်မရဘူးလားတွေ့တော့အမှန်ရမယ်အမှန်သိတော့ကတောင်းမပြောက်ဘူးလားနှီးမပြောက်ဘူးလားဆွဲကြလို့သိရလားမလိုဘူးအမှန်သိတော့အမှားပြောက်ပြီမာရေလို့သိတာကာယဝိညာဉ်ကနံတရားမာတာကယုတ်တာနံအောင်နှစ်ပါးနံယုတ်ကလည်းဖြစ်ပြီးတော့မပြည့်လားယုတ်တရားကြီးဖောက်ပြန်ပြီးတော့မပြည့်လားနံတရားသိပြီးတော့မပြည့်လားဖြစ်ပြီလို့ဟောမဟုတ်ဘာသစ္စာနဲ့ဒုက္ခသစ္စာချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့တကယ်သိတဲ့ပုံနောက်ထပ်တဲ့ခန္ဓာမျိုးရချင်သေးရလိရှိခန္ဓာမတွေ့တာဘူးပေါ့နောင်ခန္ဓာတောင်းတာအောင်မလားမတောင်းတာတော့ဘူးရှင်းတာနော်အဲ့လိုစိတ်သိပုံမကောင်းလားထင်တာနဲ့တွေ့တာပိုက်ချထင်တာကတောင်းတွေ့တာကနန်းလေးရုပ်ထင်တာကနှီးတွေ့တာကနန်းလေးရုပ်ကဲညောင်ပဲတွေ့တယ်ဗျတောင်းတွေ့သေးရနော်နောက်ပဲတွေ့တယ်တွေ့တာကအမှန်မြင်ဘူးလားတောင်းလို့ဆွဲကြလို့သိရလားတိလို့ဆွဲကြလို့သိလားရှိပါမရှိဖဲဘယ်လိုဆွဲမှာလဲအဲ့လိုလေ့လာကြတောင်းလို့ဆွဲလန်းဆရာတော်ဘုရားကြီးကအရှိကိုကြည့်မရှိတာမြင်တတ်တယ်ဒါပြင်းညက်ပရမတ်မျက်စိနဲ့ဆံမြင်တာကိုတင်ညာဖုံးတယ်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ငါရှင်းကတင်ငါကင်းမယ်မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းမတင်ညာကယောက်ျားမြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းတိမိတင်ညာကမင်းသားမြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ငါရှင်းမှတင်ငါကင်းမယ်တရားနာတာဆွဲဖြုတ်တာအဆွဲဆိုတော့အမှန်တိအမှားပြောက်တယ်လို့မဟောဘူးလားအမှန်တိဖို့လို့လားမင်းသမီးလေးထင်အညိုသားလေးတွေကသဘောကျလိုချင်တာပေါ့မင်းသမီးလေးကိုမင်းသားလေးကိုတဲ့အညိုသမီးလေးတွေကလိုချင်တာပေါ့မင်းသားလို့မြင်တော့မြင်တာကိုတင်ညာဖုံးတယ်တင်ညာတင်ငါရှင်းမှတင်ငါကင်းမယ်
ရှိတယ်ခွဲတစ်ခွဲမှာ20သားလောက်ဆိုင်တဲ့ခွဲ8ခွဲက8ခွဲရှေးယုံခြေထားတာရှေးတွေဖြောထားတာခွဲထဲမှာကစင်မုံလေးတွေထည့်စမ်းဟဲ့ရောင်စုံအစင်းအပြအနီးဒါအလက်စားနေအရင်နေအနုတွေရှေးတွေဖြောလိုက်ကိုယ်ပြီးရှစ်ခွဲစပွဲမှာတင်တာတရားနာပြိဿတ်တွေကြည်စမ်းဟဲ့နင်တို့ဘာတွေမြင်တယ်လဲလို့မင်းဘယ်လိုဖြေပေးမလဲရှေးတွေမြင်တယ်လို့မဖြေပြဘူးလားရှေးတွေမြင်တယ်အဲ့ဒီရှေးကိုမြင်တဲ့အခါလူချင်းတဲ့လောဘဖြစ်ကြလားခံမြင်တဲ့ဒေါသကဖြစ်ကြလားမဖြစ်ဘူးနော်ဒါယုံကြည်ဖို့မကောင်းလားရှေးကိုမြင်တဲ့အခါဒါကစုတ်တန်လေးနေရှေ့မှာပိတ်ကားကြီးဖိုးကြီးရှိတယ်ရှေးအကောင်းစားရှေးစစ်ချပြီးခါမှာစုတ်တန်လေးနဲ့နိုင်ငံကျော်ဆက်လည်းမင်းသမီးလေးပုံတစ်ပုံနိုင်ငံကျော်ဆက်လည်းမင်းသားလေးပုံတစ်ပုံဓာတ်ပုံရက်ပြီးတကယ်ဆိုချောလှလာလေးအဲ့လိုမြင်တဲ့အခါအမျိုးသမီးလေးတွေကမင်းသားကိုလိုချင်တာပေါ့အမျိုးသားလေးတွေကမင်းသမီးလိုချင်တယ်လောဘတဏှာမဖြစ်ဘူးလားအဲ့တဲ့လောဘတဏှာဘယ်မှာဖြစ်တာလဲလို့မေးဖို့မကောင်းလားမင်းသမီးမြင်တာမင်းသားကိုမြင်တာရှင်စစ်ကတော့မင်းသမီးလားဆေးလားမင်းသားလားဆေးလားဆေးနော်မင်းသမီးမြင်လို့ဖြစ်တာကွယ်မင်းသားလို့ဖြစ်တာတကယ်အမြင်ကအရှုခံတရားကမင်းသမီးလားဆေးလားမင်းသားလားဆေးလားဘုရားပြတဲ့ဝိဇ္ဇာမျက်မှန်တက်ကြည့်တော့မင်းသမီးလားအရှင်းတဲ့ဆေးလားအရှင်းတဲ့မြစ်ရှင်ဆန်အရှင်းမောကရှင်းမြင်တဲ့ကဆေးကတွေ့သေးရလားမင်းသမီးကတွေ့သေးရကဆေးကိုမြင်တဲ့အချိန်နော်အရှင်းကိုမြင်တဲ့အချိန်နော်ကဆေးကိုမြင်တဲ့ကမင်းသမီးတွေ့သေးရလားမင်းသားကတွေ့ရဆေးကတွေ့ရဘာဖြစ်လို့မတွေ့တာမရှိဘယ်လိုဆွဲမှာလဲဆွဲကြလို့တွေ့ရလားအမှန်ပြီးတော့အမှားမပြောက်လားဟဲ့ကဲနှလုံးသွင်းမှားလို့အရှင်းပေါ်မှာမင်းသမီးလို့နှလုံးသွင်းမှားတယ်မင်းသားလို့မှားတယ်ဒါကြောင့်လူချင်းတဲ့လောဘဖြစ်တာဘယ်ပေါ်မှာဖြစ်တာလဲမင်းသမီးကပြင်းညက်မင်းသားကပြင်းညက်အာယုံနဲ့ပြင်းညက်အာယုံနဲ့တဲ့ကြုံဖြစ်နေကိလေသာပြင်းညက်အာယုံနဲ့တဲ့ကြုံဖြစ်နေကိလေသာမိတိမြင်လို့လိုချင်တာမင်းသားလိုချင်တာဒါပြင်းညက်အာယုံလောဘဒေါသဆိုတော့ကိလေသာတရားတွေပြင်းညက်အောင်မှဖြစ်တာကိုတကယ်ရှိတာကအရှင်းလို့မြည်သေးတာစက္ခုဝိညာဉ်ကနန္တရားအရှင်းကယုတ်တဲ့နောက်နှစ်ပါးမရဘူးလားမင်းသမီးလားနဲ့နေရောမင်းသားလားနဲ့နေရောနောက်ပဲတွေ့တယ်နော်မင်းသမီးလည်းမတွေ့မင်းသားလည်းမတွေ့ဘယ်လိုဆွဲမလဲဆွဲရမရှိဘူးတခါအဲ့ဒီနန်လေးရုပ်ကိုယုတ်တရားကြီးကလည်းဖောက်ပြန်ပြီးတော့မပြည့်လားနန်တရားကလည်းတီးပြီးတော့မပြည့်လားဖြစ်ပြေလို့မဟုတ်လားအသစ္စာဒုက္ခသစ္စာတီးတော့ပေတယ်လို့မဟုတ်ဘူးလားချမ်းသာတဲ့တရားလားရှင်းတယ်တရားရှင်းလို့တီးပြီနော်ဒါသစ္စာဆက်တာပြီဒုက္ခသစ္စာတီးတော့ခါရှင်းတဲ့တရားတော့အမှန်မြင်လို့အမှန်သိရင်လူချမ်းသာနဲ့ချမ်းသာသမားချမ်းနှလုံးသွင်းမှတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်တဏှာလာအောင်မလားဥပါဒဏ်လာအောင်မလားကံလာအောင်မလားပရိစ္ဆသုတ်ပတ်သုံးမျိုးမပြည့်လားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာဗျအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါအမှန်ပြီးတော့အမှားပြောက်တာသာလူရင်ချစ်တယ်အဲ့လိုသိဖို့လိုတယ်နော်ဖြည်းဖြည်းမိသဘောပေါက်ဖို့လိုတယ်မကြားသေးဘူးကြားဘူးထက်မှန်တဲ့ရှိတဲ့ကြောကကြီးကမာကလူလင်နေတော့ကမယား၄ယောက်အကြီးဆုံးမယားကသူ့ဓမ္မဒုတိယမယားကသူ့နန္ဒာ
Tadyaga, tu sikta, Srothaga, tu zata, tu ramaduna, tu sikta, tu zata. Yet you are in Yurima, younger Piadwa and Lanima, Lamban said to it Pina, then she looked it. Bound about it, she and looked there, the Missy lady, Ludin Yellow Kong, Donald Lalo Kong, then she looked it. And I saw my agent to Zadaga. Makuhudua. A la bielo, come on, Jova, but a la bienida. At that, they need an expression to Ayala. They soon to other come. A cheese, a Madonoka, to the Maduna, to Setaga. Nedima net me watch it. And I saw come on, pure barmers with it. To Zadaga, chop you no Galima. Gemma is watch it. The counter. The jamming and slept back to the Gita, Mienoda. And now, being on some of the deep now did a lamati. Blue lady, a day yok Yahom, Magalulene, or DVD. A day a mighty fisherman in the land. To the matter to not to sit down, Matibu, and Madrila Matibu. To do the twitch and a la, twitch in a net be mad and net be the chilling. Mamma tricks and shit up, look with me. They get twitches on a payment. And not lip of my narrow letter. Lip of my narrow net be poor like that. Adam to the massacre jet, you see. Two nana, 2 tired ye can you see. 2 sick that stacked had a patch and you see. Adam and in his room. Net meeting with Wabjora, to the Maduna 2 sit down. Menu ye might lay on my target, don't look city. Don't look at net me, Hoga drinks, Jang. Penny, Bong Yale. Only me two guy. She don't get a blue gile. O Konga blue leher, huh? Elo the out of yours of widow. Pay widow with Doja. The Yami Yon. Penny and a man of my to great it, blue Jordan. Pay widow Doja. The many young Jampo may label Naleka. Shock them on your border. To look at them teaching Puna, teaching it. I don't want to do a good look at it. Through the chill and limited booty. Ah, through chill and limited booty. And through Halom look at through chill and limited. Party married as I'm a year dorma. A year dorma. Me good look, John good look. Look in it. I drink some shit up below me. I'm a drink some shit. Luba of John, that losing my job, they will. Losing job. And Joda Jodama, the Jolama. Then there's a party, not in a penny. A thief on La Massa, a shame on my penny. My pambu, the one coming. The jamming a meal, not the on some mule. No dinner cup. No details at a slower. You take the Tommy Mangadi on some theatre. Don't look dinner cup. No detail of the slower. Piano. Elo Yega Janono, a subject, the roda. Lugi ma dwari of bravery, DJ. Barnety Tedima, old thing that me drops it. Shop with a G and Netty Chota Mamma. There is a Mamma or Lucipi. Nazik talk by Oma. Gay Oma man. She do to party on some room. To party on Donna. She do party where you are the gabba woman. I thought the money linger self with. One for Sarabun. By your man, choose the party where your body your man, Tilani Yoman. Tilas Rapulule. Singing la Diabia la Pulula, a long bella, a conchela. Mobu. Tilas, 2 take for Mazetta, 2 some Kora. Tunalenda mea, Masogana, Mudamaton, Yinungaba, Miwe. Era Tila. My dear one, she would. Oh, Pema, oh, take that the meat doctor, she had to Toya. As she dwara, she to what the waja, she not waja.
ဝယ်မယ်တဲ့ရှင်းလာတော့ဘာနေရောက်မလဲတီလာနေရောက်မှာဝယ်ပါမယ်အသင်ငါ့ကိုတည်တယ်လားမသိအသင်ယောက်ျားဟောမာကလူလင်လေမင်းကငါပြဲမှာတော့ကဲခဲ့တာပြဲမှာဘွားငါကဲခဲ့တာရော့တဲ့ရွှေလိုယူတီလာမပြည့်စင်နဲ့အဲ့တဲ့ရွှေတွေနဲ့သုံးတီလာမပြည့်စင်ရွှေတွေပေးသွားတော့အဲ့တဲ့ရွှေတွေမကုန်ခင်တည်သွားတော့တည်သွားတော့အတူတကနဲ့မင်းကြီးတမိသွားဖြစ်တယ်အတူရာနဲ့မင်းကြီးတမိသွားဖြစ်တော့တိုင်ပင်နေမိပါကမင်းအရွယ်ရောက်တော့ခါမင်္ဂလာလင်းထားဖို့မင်္ဂလာလင်းထပ်ဖို့ထင်းရဖို့ဘယ်လိုလုပ်မလဲပန်းဟုဆိုပေါ်ခြင်းပါမယ်တမိကသူချစ်တယ်လူမဆွဲမှာအဲ့တော့နဲ့လူကြီးတွေပြမင်္ဂလာပြုနဲ့လူတွေအများကြီးလာအဲ့တဲ့တရားမင်းကအတူရာနဲ့မင်းကြီးရဲ့ဖို့ကြီးအောင်ဆောင်ပြီးတော့မှအသက်80ကျော်ခါကုန်းကုန်းပြီးတွန့်ပြီးတော့ပန်းဟုဆွဲပေါ်ဝင်တော့တာဟဲ့ကြားရလားအဲ့ဒါဖိုးကြီးအိုသွားဆက်တော့တာပန်းဟုံးကဟာလားနဲ့လူကြီးတွေတော့မြားလာပြမဆက်ဘူးနဲ့ဒီလူတွေကဖေးရပြီးတော့သွားကြတော့တော့တဲ့လူကြီးပေါ်ပါပြီတဲ့ဖိုးကြီးကိုသွားဆက်မလားကြားရလားဖိုးကြီးကိုသွားဆက်မလားဖိုးကြီးကိုဆက်တာမြင်တာကိုဘဝချစ်စက်ကလင်မယားဖြစ်ခဲ့တာတွေကဲခဲ့တာတွေဆောင်းပြတာတွေအဲ့ဒီတက်ကမနေနိုင်ဘူးညာကြားရလားအဲရောက်မလို့ဘလူနဲ့ရတယ်ဘလူနဲ့ဆိုတော့မသိတော့ပါဘူးမပြောကြဘူးလားဘဝရည်စက်ကိုသိပါမလားအဲ့ဒါကြောင့်မလို့ဘဝစစ်တကောက်သူတို့ဖူးစာတက်ကရှိတယ်စစ်တွေကရှိတယ်အဲ့ဒါကအနာသွားထိုင်းအဲ့ဒါအတူနဲ့သမီးကိုငါ့ကိုသိတယ်လားမသိတယ်မင်းယောက်ျားဟောမာကလူလင်လေဟုတ်ကလားဟုတ်ပါလေပြောဆိုနဲ့ဆက်ရှိနေရွယ်ဖြစ်သွားတော့တာဟာလားဟဲ့လူယူလေးဖြစ်သွားတော့တာဘုန်းကြီးကအဲ့ဒါမှနဲ့လူယူတွေကသူကနဲ့လူယူတွေကတရားမဲ့ပြီးတော့စစ်တက်ကြတာဖုံးချင်းကန်ချင်းမလူတော့ကတရားမင်းကနိုင်လေအဲ့ဒါနဲ့ပြူကိုခေါ်သွားတော့တာနဲ့ပြူသွားတော့မှတောင်းနေတာနဲ့ပြမှာအဲ့မှာသူဓမ္မသူနန္ဒသူစိတ်တာအမတွေနဲ့သွားတွေ့တော့တာနဲ့အဖြစ်မှာသွားပြီးတော့ပေါင်းပြီးတော့မြတ်စွာဘုရားကလည်းပွင့်ဘုရားပွင့်တဲ့ခါနဲ့လက်ပြမနဲ့တည်သွားဖြစ်လူပြေကိုစိတ်မလို့ကြွားတရားနာတယ်မြတ်စွာဘုရားခန္ဓာတော့အာဏာတော့တက်တော့သစ္စာတော့ဟောတာပေါ့ဟောတဲ့ကအသင်တရားမင်းနဲ့တပည့်တွေအောင်တတိပြုကြတယ်ငါဘုရားဟောမယ်ဓာတ်ကြီးလေးပါတဲ့ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ပထဝီကမာတဲ့သဘောပြောတဲ့သဘောအာဘောကဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောတေဇောကပူတဲ့သဘောအေးတဲ့သဘောဝါယောကထောက်ကန်တဲ့သဘောထုတ်ချတဲ့သဘောဒါဓာတ်ကြီးလေးပါလူမဟုတ်ဘူးလေဓာတ်ကြီးလေးပါဓာတ်ကြီးလေးပါရှိတော့ဓာတ်ငယ်လေးပါရှိတယ်တဲ့ဝန္နာကန္နာယတာဩဇာဝန္နာအရှင်းတဲ့မျက်စိနဲ့ဆိုင်ရာဂာနအနဲ့တဲ့နှာခေါင်းနဲ့ဆိုင်ရာချိုးချင်းဆန့်ရတာ၆ပါးရတာတဲ့တရားနဲ့ဆိုင်ခန္ဓာကိုယ်တည်းနဲ့ကြီးထွားတော့ဩဇာတဲ့ဓာတ်ကြီးကလေးတွေ့တဲ့ငယ်လေးပါပေါင်းလို့တော့ဓာတ်၈ပါးလူလာဓာတ်၈ပါးနဲ့လာဓာတ်၈ပါးဇမလာဓာတ်၈ပါးဟောဓာတ်၈ပါးပဲတွေ့တယ်လူနဲ့ဇမမတွေ့ဘူးဓာတ်၈ပါးတွေ့ဓာတ်၈ပါးအချင်းချင်းထိတဲ့ကအတန်မပေါ်လာနဝကလက်အကုတ်ကုတော်ယုတ်တဲ့ဓာတ်၉ပါးတွေ့ကဲသူဓမ္မလားဓာတ်၉ပါးသူနန္ဒာလားဓာတ်၉ပါးသူစိတ်ဓာလားဓာတ်၉ပါးသူဇာတာလားဓာတ်၉ပါးဓာတ်၉ပါးတွေ့ခန္ဓာဖို့ကြလို့ယူပခန္ဓာမရယူပခန္ဓာယုံနှစ်ခုတက်တန်းဆရာမညာမှာပေါ်ဘူးမျက်စိဆရာမြင်သိစိတ်နားနဲ့ဆရာကြားသိစိတ်နှာခေါင်းနဲ့ဆရာနားသိစိတ်ဆရာနဲ့ဆရာစားသိစိတ်ကိုယ်နဲ့ဆရာထိသိစိတ်မနောနဲ့ဆရာကြံသိစိတ်တွေ့သိစိတ်စိတ်လိုတတ်တာနာမခန္ဓာ၄ပါးအဲ့ဒီနာမခန္ဓာ၄ပါးဒီဖို့နာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်ပြုတရားပေါ့
အကြောင်းရှာကြည့်လို့ယုံနှစ်ခုကအကြောင်းနာမည်ခန္ဓာ၄ပါးအကျိုးအကြောင်းကျိုးသိဖို့မလိုဘူးလားအဲ့လိုသင်လို့တက်မြောက်တဲ့ခါကြတော့မျက်စွာဖျားခြင်းကိုတော့မျက်ကြည့်အသင်မာကလူလင်တဲ့ငါဖျားပေးတဲ့ဝိဇ္ဇာဆိုတဲ့မျက်မှန်ကိုတက်ပြီးကြည့်ဝိဇ္ဇာမျက်မှန်တက်ကြည့်တော့ခါသူ့ဓမ္မကိုမြင်လာလားအရှင်းကိုမြင်လာသူ့နိုင်တာကိုမြင်လာလားအရှင်းကိုမြင်လာသူ့စိတ်ဓာတ်ကိုမြင်လာလားအရှင်းကိုမြင်သူ့ဇာတာကိုမြင်လာလားအရှင်းကိုမြင်အရှင်းယူပဲခန္ဓာနော်ကဲသူ့ဓမ္မလည်းမတွေ့သူ့နိုင်တာသူ့စိတ်ဓာတ်သူ့ဇာတာလည်းမတွေ့တွေ့တာကအရှင်းတယ်ကြအရှင်းတယ်ပဲတွေ့မြင်သိစိတ်ကစက္ခုဝိညာဏတရားမျက်စိအကြည့်နဲ့အရှင်းကယုတ်တာနည်းအောင်နှစ်ပါးသူ့ဓမ္မသူ့ရဲ့သူ့စိတ်ဓာတ်သူ့ဇာတာမတွေ့တာရှိတော့လားမရှိလို့မရှိလို့မရှိလို့နော်အဲ့လိုစိတ်သိပေါ်မကောင်းလားသူဓမ္မထင်လို့လင်းနဲ့ပုတ်ကြည့်သူဓမ္မတွေ့မလားအတန်တွေ့လင်းနဲ့ပုတ်ကြည့်သူလန္တာတွေ့မလားအတန်တွေ့သူစိတ်ဓာတ်တွေ့မလားအတန်တွေ့သူဇာတာတွေ့မလားအတန်တွေ့သူဓမ္မထင်လို့နန်းကြည့်သူဓမ္မတွေ့မလားအနက်တွေ့သူနန္တာတွေ့မလားအနက်တွေ့သူစိတ်ဓာတ်တွေ့မလားအနက်တွေ့သူဇာတာတွေ့မလားအနက်တွေ့သူဓမ္မထင်လို့ရှာလင်းနဲ့ရေးကြည့်သူဓမ္မတွေ့မလားငံပြတာရတာတဲ့တွေ့သူနန္တာထင်လို့ရေးကြည့်ရတာတဲ့ပဲတွေ့မယ်နော်သူနန္ထင်ရေးကြည့်ရတာတဲ့ပဲတွေ့မယ်သူဇာတာထင်ရေးကြည့်ရတာတဲ့တွေ့မယ်ခြံပြားကခြီးပြားအယောင်ဖျားပေးလက်ညင်လေးနဲ့ကန်ဆန်းကြည့်သူဓမ္မထင်လို့ကန်ဆန်းကြည့်သူဓမ္မတွေ့မလားပူတာတွေ့သူဓမ္မတွေ့မလားအေးတာတွေ့ပူရာဩငါတိဆိုအေးတာတိတတိဆိုကဲပူတယ်အေးတယ်တိတာသူငါလားကာယဝင်ကာယဝဉ္ဉ္ကနံတရားမရလားပူရာအေးတာကယုတ်တရားမရလားနံအောင်နှစ်ပါးဟိုနိုင်ပဲယုတ်တယ်နော်နံဟုတ်ကလွဲလို့တခြားတွေ့သေးရမတွေ့ရင်သူဓမ္မတို့သူနာသူစိတ်ကသူဇာတတို့စွဲကြလို့သိရတာလူစွဲဒိဋ္ဌိနဲ့စွဲဒိဋ္ဌိပြမစွဲဒိဋ္ဌိမကြိုးဘူးလားဒိဋ္ဌိကြိုးရင်ဇမာကြီးလေးပါဖန်ဆင်းတဲ့ထားပြဖန်ဆင်းတဲ့ပိပလုံးနဲ့ဖန်ဆင်းတဲ့ယုံမလားဝိသိကစားမချုပ်ဘူးလားချုပ်တယ်အမှန်ပြီးတော့အမှားပြောက်တယ်နော်အဲ့လိုလေ့လာဖို့မကောင်းလားစဉ်းစားအဲ့တဲ့နေရာမှာစဉ်းစားတာမြတ်စွာဘုရားကအဲ့လိုဟောတဲ့အခါတရားမင်းသူတန်တာသူဓမ္မသူနဲ့သူစိတ်တာသူစာအကုန်လုံးသောတာပန်ဖြစ်သွားတယ်တော်များအားရကြကောင်းတယ်သောတာပန်ဖြစ်တော့အပေတကားပြစ်ပြီလို့ပြောဘူးလားဆက်ပြီးတော့ကြိုးစားရင်တရားကအနာဂတ်ရဲ့ကိစ္စပြီးနေလေအဲ့တဲ့တရားပြုလို့လဲလားဒါထက်ပို့တယ်နဲ့တရားမရှိဘူး30တုံးကထွက်တဲ့တရားဒါဖလောက်များအားရကြကောင်းတယ်နော်ကုံသောတာဖြစ်ပန်ဖြစ်သွားတာတရားကိုမလစ်လံကြောက်ကြမကောင်းဘူးလားအေးဒါတရားပြုကြိုးစားကြအဲ့ဒါလွန်ချစ်ဒီဖြီးပြီးမဲ့သဘောပေါက်ဖို့လို့လေကဲတခါပြန်လို့ဥမာပြောမယ်ကြောက်ဖျောင်းသားကောင်းကောင်းဖွေးဖွေးလေးတပိတ်သားလောက်ရှိတဲ့ကြောက်ဖျောင်းကိုအဲ့ဒါတကြက်သားကြီးချိန်ပြီးတော့မှကြက်ချင်းတရားနေလေးလှမ်းလိုက်နေလှမ်းတော့ပြော့မလားဘူးလားပြော့တဲ့အခါအယုတ်ပေါင်းတရားလို့လူယုတ်နတ်ယုတ်ဗြဟ္မာယုတ်တိရစ္ဆာန်ယုတ်အယုတ်ပေါင်းတရားလို့အယုတ်ပေါင်းတရားပြီးပြီဆိုတော့ဆိုဘောမှာတင်ထားတရားနာပြိဿတ်တွေဘာတွေမြင်နေလဲလို့မေးရင်ဘယ်လိုဖြေပေးမလဲအယုတ်ပေါင်းတရားမြင်နေနော်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်္ဂါရှင်းမှတင်္ဂါကိမဲ့မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကအယုတ်ပေါင်းတရားတင်ညာကဖျောင်းတင်ညာကအယုတ်ပေါင်းတရားမြင်တာကရှင်းတဲ့ကိုမြင်တာကြောင့်မြင်တာကိုတင်ညာဖုံးတယ်
တင်ညာကိုတင်ငါရှင်းမှတင်ငါကိမယ်ကဲအဲ့တဲ့အယုတ်ပေါင်းတရားကိုနေလှမ်းလိုက်ပြော့မလားဘူးလားပြောတဲ့အခါအကုန်လုံးစုပြီးတော့ပေါက်ဆုပ်တယ်လို့ဘေးပြန်ညာပြန်အဲ့လိုဆုပ်ကြည့်အယုတ်ပေါင်းတရားတွေ့မလားဖျောင်းတုံးတွေ့တောင်ဆွမ်းလန်းဆရာတော်ဘုရားကအရှိကိုကြည့်မရှိတာမြင်တတ်တယ်ပုရုဇံကန်းနေအရှိကိုကြည့်မရှိတာမြင်တတ်တယ်ဖျောင်းတုံးလားအရှင်းတက်အယုတ်ပေါင်းတရားလားအရှင်းတက်ကဲရှင်းလို့မြင်တဲ့အခါသင်္ကာရှင်းမသွားဘူးလားသင်္ကာရှင်းသွားပြီနော်ကျတော့ဆိုလူဆွဲရလူသိရလားနတ်ကဆွဲရလူသိရလားပြမကဆွဲရလူသိရလားဆွဲရမလို့တော့ဘူးရှင်းသွားတာဒါကြောင့်မြင်တာကိုတင်ညာဖုံးနဲ့တင်ငါရှင်းမှတင်ငါကိမယ်ဟောရှင်းတာအရှိတရားကိုကြည့်မရှိတာမြင်တဲ့တကယ်ရှိတာကအရှင်းတဲ့မြင်တာကအယုတ်ပေါင်းတရားကဲသူစိတ်မှာဖြစ်တာအယုတ်ပေါင်းတရားရှိတာဟုတ်ကဲ့လားတကယ်ကြည့်တော့ကိုအရှင်းမဲ့တွေ့တယ်နော်အဲ့လိုစိတ်သိဖို့မကောင်းလားကဲလူဆွဲဒိဋ္ဌိနဲ့ဆွဲဒိဋ္ဌိမကြုတ်ဘူးလားဒိဋ္ဌိကြုတ်ရင်ဝစီကစားချုပ်ပြီနော်အဲ့တဲ့အယုတ်အရှင်းယူပက်ခန္ဓာကြဖောက်ပြန်ပြီးတော့မပြင်းလားတိတဲ့မြင်သိစိတ်ကလည်းမြင်သိပြီးတော့မပြင်းလားဖြစ်ပြေးလို့မဟုတ်လားအသစ္စာရှင်းတာတဲ့တရားလားရှင်းတယ်တရားရှင်းတယ်လို့အမှန်သိရင်သိပေတော့မဟုတ်ဘူးလားရှင်းတယ်လို့သိတယ်လူချမ်းသာနဲ့ချမ်းသာပြမချမ်းသာလို့နှလုံးသွင်းမှားတဲ့အဝိဇ္ဇာမချုပ်ဘူးလားအဝိဇ္ဇာချုပ်ပြီနော်အဝိဇ္ဇာချုပ်ရင်တဏှာလာသိရဥပါဒံလာသိရကံလာသိရပရိစ္ဆသုတ်ပတ်သုံးမျိုးမပြတ်လားနောက်ခန္ဓာစက်မသိလားညောတာသစ္စာပြမာကလူတင်တဲ့တုကဟောမရလေးတော့ကုံသောတာပန်ဖြစ်တာဤနေရာရောက်ကြိုးစားအထုတ်ကြနော်လူဖြစ်မှလည်းဝေယဝုစနည်းနည်းပတ်သိပြီးတော့ကြောင်းကမြာမတန်ရှင်းလို့ရတယ်ပြုရတယ်ပြင်းရတယ်စာဥတော်ကိုလှူရတယ်တန်းရတယ်စဉ်းစားတရားကိုအဓိကထားတယ်ကဲသာသနာပါဆိုတာခန္ဓာဟောခန္ဓာတရားသစ္စာတရားပြိဿသုပ္ပတရားကိုဟောသူပြောသူမရှိတာသာသနာပါသာသနာပါဆိုတဲ့တရားတွေမကြားဘူးမကြားရင်ဘာတွေလုပ်မလဲဒါနကုသိုလ်သီလကုသိုလ်လုပ်ရမယ်အဲ့ဒါသစ္စာတရားကိုကြားနာကတဲ့တရားမသိငါမနေဘူးကြိုးစားမယ်လို့ကြိုးစားအားထုတ်မယ်အားထုတ်လို့သိက30တုံးကလွတ်တယ်ကုသိုလ်ဝိဝတ္တဒါနဝိဝတ္တဒါနလို့ဝိဝတ္တသီလပဲအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါသိမှပဲနေတာနော်ကဲကြာစေခန္ဓာကဖြစ်ပြဘာသစ္စာလဲသိတာကနောက်ခန္ဓာမလားလားဒီဆိုတော့အကွက်ဖဏကွက်ရှိတာကွက်လည်းဖဏပန်းငါလေးလီဤရှိသွဲကိုနှုံးတော်ဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောခြင်းဝပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါဤအရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါဤအရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရား
ကိုယ်ပါအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခမ်းတန်ဃာတော်ရှင်မြတ်ကိုပူဇေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားထိုကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတကတန္တရာမှစ၍တော်ဆက်ခဲ့ပူသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဣမာတံပရိသနိစ္စတရားနာစီဝေတို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းဤမြေတနည်းပြည့်ရှင်မင်းတို့အား၎င်းငရဲတနည်းယမမင်းတို့အား၎င်းကိုယ်ဆောင်နဲ့အင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမည်ကြီးမှစ၍31ဘုံကျင်လီကြကုန်သောဝေနေယဒုခိတဒုခိတတတ္တဝါအပေါင်းတို့အားဘာစီယာမအမြတ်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 ပြေဝေပါကုန်၏အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်နှပြကျမ်းမာချမ်းသာလောအစ္ဆန္ဒဇလုံးတော်ဒီဤဝရပြီလျင်သူတော်ကောင်းတရားကြိုးစားပွားများအားထုတ်နိုင်လွယ်ကြသည်ဖြစ်စေ